ဝင်ရောဖေးဘွတ်ပေ့ချ်တစ်ခုပေါ့ဖို့ဆိုရင်တို့ဟာ post တွေကိုဘူတွန်းရုံနေနဲ့အဆင်ပြေဘူးပေါ့နော်တို့ဘူတွန်းပြီးတော့ကိုယ့်ရဲ့ community တွေပဲထိုးထိုးရောင်းနေမယ်ဆိုရင် user တွေကတို့စီပေါ်တာဟိုတို့ဘယ်လိုခံစားရတော့ဆိုတော့ဟိုကျွေးရှင်တယောက်ကိုတွေ့နေရတယ်လို့ခံစားရတယ်ပေါ့နော်အဲ့လိုမျိုးဝင်တဲ့တခါလေးကို product အဲနဲ့မဆက်ဆက်ဖြစ်နေ user တွေကိုလုံးဝ knowledge ပေးတာတို့ education ပေးတာတို့နောက်ရည်စရာပြောစရာဟာသာလေးတွေလောက်တာတို့နောက်တခြား information လေးတွေတသက်ပေးတာတို့စီရောက်အောင်မဟုတ်ဖ ೇನೆ ပေါ့နော်လုံးဝစေနာပါပါလေးနဲ့လုပ်တဲ့အလုပ်လေးတွေလိုအပ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကပြီးတော့ Facebook က post ကိုကျွန်တော်တို့ကဒီနေ့တင်လိုက်နောက်နေ့မတင်ဘူးနောက်နေ့မတင်ဘူးနားလိုက်3-4ရက်နားလိုက်နောက်တစ်ခါပြန်တင်လိုက်အဲ့လိုမျိုးလို့လုပ်နေရင်လေ engagement အသေးအဆင်မပြေဘူးအဲ့တော့ပုံမှန်လေးနေတိုင်းတင်ရမယ်ပေါ့နေတိုင်းတင်ဖို့ဒီနေတိုင်းတင်မယ်ပြီးတော့မအားဘူးဆိုရင်တော့မှကိုကကြိုပြီးတော့ပြင်ဆင်ထားရမယ်ပေါ့နော်တစ်လသာ post တွေကိုကျင်းစတာအဲ့တော့ဘယ်နေ့မှာဘေးပို့တင်မယ်ဘယ်နေ့မှာဘေးပို့တင်မယ်ဆိုတာကျွန်တော်တို့ကဟို idea မရှိဘူးဆိုရင်လုပ်ဖို့ကမလွယ်ဘူးအဲ့တော့ idea အခုပေးတော့မယ်ပေါ့နော်အဲအခုကဘာလို့31 days of facebook post ပေါ့ facebook post ကိုကျွန်တော်တို့ရက်30 ရက်တလစာမှာဘယ်လို post အမျိုးအစားတွေတင်ရမလဲပေါ့နော်ဒီနည်းလေးသိသွားရစဉ်ကျွန်တော်တို့ရဲ့ page နဲ့ဆက်ဆက်နေတဲ့အကြောင်းအရာတွေအားလုံးကျွန်တော်တို့တင်တက်သွားပြီပေါ့နော်31ရက်တလစာ plan ကိုကျွန်တော်တို့ကဆွဲလို့ရတယ်အဲ့မှာပြက်ကြိမ်ကိုကြည်လိုက်ပြက်ကြိမ်ထဲမှာကစက်ရက်တွေပါမယ်နောက်ဒီအများစုက holiday ရက်တွေပါမယ်အဲ့လိုမျိုးရက်တွေနဲ့ကြာရင်အဲ့လိုဒီရက်နဲ့ဆက်ဆက်နေတဲ့အကြောင်းအရာ post လေးတွေကိုကို product ကို company နဲ့အဝင်ခွင့်ကြမဖြစ်ဖြစ်အောင်ဆက်ဆက်ပြီးတော့ကျွန်တော်တို့ကတင်သင့်တယ်ပေါ့နော်တင်သင့်တယ် okay ဒါတော့ကျွန်တော်တို့က day 1 day 2ဆိုတာတော့ဒီလိုမျိုးတင်ရမယ်လို့ပြောတာမဟုတ်ဘူးဟိုကျွန်တော်တို့ဒီ31ရက် post မှာဒီလိုမျိုးအကြောင်းအရာလေးတခုတော့ပါသင့်တယ်ပေါ့နော်အဲ့တော့ပမာဆိုတော့ကိုရဲ့မနှခင်လုံးနေကြအလုပ်လေးပေါ့နော်။နောက်တော့ဖြင့်ကိုမနှက်မှာဘာတွေစားတော့နော်ကိုကြိုက်ဆုံးဟာလေးကဘာတော့အဲနောက်ကိုလုံးနေတဲ့ activity လေးတွေကိုကျွန်တော်တို့ကဒီမှာတင်သင့်တယ်။ဟိုအဲ့ဒါ post နေနဲ့တင်တယ်ပေါ့နော်။နောက်ကိုရဲ့လုပ်ငန်းကိုရဲ့အထက်လူကြီးသူတို့နဲ့တွဲပြီးတော့ selfie လေးတွေဆွဲပြီးတော့အဲသူ့ရဲ့အကြောင်းအဲပြီးသူ့ရဲ့အကြောင်းအနေငယ်လေးတော့ brand ဒီ brand လေးနည်းနည်းပါးပါးကျွန်တော်တို့တွဲပြီးတော့လင်းတို့ပြောသင့်တယ်ပေါ့နော်။အဲ့ကွာကျွန်တော်တို့မိကွန်လေးတွေမေးတာပေါ့နော်ကိုယ့်ရဲ့ audience ကိုရိုးရှင်းရှင်းကိုယ့်ရဲ့ product ကိုယ့်ရဲ့လုပ်ငန်းတွေလည်းဆက်ဆက်နေတယ်မိကွန်လေးတွေမေးတာပေါ့နော်အဲ့ဒါတော့သူကမိကွန်လေးတွေမေးတော့စိတ်ဝင်စားကိုယ့်ရဲ့ fan တွေကိုယ့်ရဲ့စိတ်ဝင်စားတဲ့သူတွေကတော့ဒီမိကွန်လေးကိုပြန်ဖြည့်ပေးကြတယ်ပြန်ဖြည့်ပေးနေ comment တခုရတယ် comment တခုရရင်ဒီကတော့ဒီ post မှာ comment နဲ့ကျန်တဲ့သူတွေက comment အောင်မလားဆိုပြီးတော့ Facebook ကပို့ပြီးတော့ပြရတယ်အဲ့မှာ engagement တက်လာတယ်အဲ့မှာကိုယ့်ရဲ့ page မှာကိုက comment တခုရလာပြီးချက်ချင်းပြန်ရတယ်ဟိုမတိုင်းပြင်မထားနဲ့ချက်ချင်းကိုကပြန်ခြင်းရပြင်သူကပြန်ကြောင်းမယ်သူကပြန်ပြောကိုကပြန်ပြောနေ engage ဒီဟိုက comment engagement တက်လာတယ်တက်လာရင်အဲ့ဒီ post က live ဖြစ်လာတယ်မသေးတော့ဘူးပေါ့နော်သူများတွေကိုလည်းသူရဲ့ဆက်ဆက်နေတဲ့ release ဆက်ဆက်နေတဲ့ဟိုတွေပါတငယ်ချင်းတွေပါသူနဲ့အကြိုက်ချင်းတူတဲ့တွေပါ Facebook ကပြန်ပြီးတော့ပြပေးတယ် okay နော်အဲ့ဒါကျွန်တော်တို့ our mission ပို့လေးတွေပေါ့ our mission ဒီလိုပုံစံလေးပေါ့နော်အဲ့လိုပုံစံလေးတွေဒါခုနလိုမျိုးမိကွန်လေးတွေပြန်မေးပေးရပါတော့မိကွန်လေးတွေပြန်မေးပေးတယ်ဒီ challenge sport လေးတွေပေါ့နော်အဲ့ဒါတို့တို့ရဲ့ဒီ company ရဲ့ဘာ mission ညာ mission ပေါ့အဲ့လိုမျိုးအကြောင်းလေးနဲ့ကိုယ့်ရဲ့ product အကြောင်းလေးနဲ့လည်းတို့ကတွဲပြီးတော့တင်သင့်တယ်ပေါ့နော်အဲ့ဒါတို့ idea လေးနည်းနည်းရလာတယ်နော်ရင်းစင်က31ရက် post ကိုဘယ်လိုများကွာ create လုပ်အောင်မလုပ်ဘူးဆိုရင်ကိုယ်မှာ time ပတ်နေမှာပေါ့နော်ခုစဉ်လေးလေးကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့ product ပတ်သက်တဲ့ mission လေးတွေတို့တင်လို့ရတယ်နောက်ပြီးတော့ကိုယ့်ရဲ့ဒီoffice နဲ့ပတ်သက်တဲ့ view လေးတွေပေါ့နော်ကိုယ့်ရဲ့ဒီဝင်းကျင်ဝါလေးတွေကို snapshot လေးတွေရိုက်ပြီးတော့နေရာလေးတွေကိုလည်းဒီမှာတင်ပြီးတော့ Facebook ပို့တင်လို့ရတယ်။နောက်ပြီးတော့ကိုကြိုက်နှစ်သက်တဲ့ဒီနေ့ကိုနဲ့အလားတူအဲလုပ်ငန်းတွေတို့ဒါမှမဟုတ်တခြား small business တွေတို့အဲ့လုပ်ငန်းကိုကဘာတောင်ကြရတယ်အဲ့လုပ်ငန်းရဲ့အားတာချက်ကဘာတုံးဆိုကိုသိရလေးစာတို့လေးနေလေတို့ကရေးပြီးတော့တင်သင့်တယ်ပေါ့နော်တင်သင့်တယ်နောက်ပြီးရင်ကို့မှာ product တွေရှိတယ်အဲ့ကိုတော့ပြီးခဲ့လာတော့ဘယ် product ကတော့ best seller ဖြစ်တယ်ဘယ်နှယောက်ကြောင့်ဝယ်ကြရတယ်ဆိုပြီးတော့အဲ့မှာဟောဖြစ်တယ် client တွေကဘာကြောင့်ဒီကောင်ကိုကြိုက်ကြရတယ်ဆိုတာလေးတွေကို post လေးနဲ့တစ်ခဏတည်းရေးပေးမယ်ဆိုရင်လည်းဒါတပို့ရတာပဲပေါ့နော်ဒါ best seller post okay အဲ့နောက်ပြီးတော့ကို့ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ motivation စကားလေးတွေရှိတယ်ပေါ့နော်ကို့ရဲ့သက်ဆိုင်ရာနယ်ပယ်ရာပညာရှင်တွေကျွမ်းကျင်တဲ့သူတွေကပြောထားတဲ့စကားလုံးလေးတွေအဲ့စကားလုံးလေးတွေတင်ပြီးတော့အဲ့တော့ motivate လုပ်လို့ရတယ်ဗောနော် motivate လုပ်လို့ရတယ်ပြီးတော့ကို့မှာဒီ tradition လေးတွေဗောနော် Facebook က tradition ပုံလေး tradition ပုံတို့ tradition post တို့ Facebook ကအရင်သဘောကျတာတော်များပြပေးတယ်ဗော engagement ပို့ရတယ်ဗောအဲ့တော့ကို့ရဲ့ယုံကို့ရဲ့ပတ်ဝန်းကျင်ဒါမှမဟုတ်ကို့ရဲ့အတိုင်းအဝန်းတွေကကိုယ့်နဲ့လုပ်ငန်းနဲ့ဆက်ဆက်ပြီးတော့
ခွေးလေးတွေကြောင်လေးတွေတိရစ္ဆာန်လေးတွေရှိမယ်ဆိုရင်လည်းအဲ့ဒါလေးတွေကျွန်တော် snap photo လေးတွေရိုက်ပြီးတို့ရဲ့အဲ့ဒီ history လေးတွေနဲ့တော့ဒီ story လေးကိုကျွန်တော် share ပြီးတော့ကိုယ့်ရဲ့ page မှာတင်လို့ရတယ်ဒါပေမဲ့ဒီ30တွေ31 post ဆိုပြီးတော့မဆိုင်နိုင်လည်းတော့မတင်နဲ့နော်မဆိုင်နိုင်ဆိုတော့ကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့ product နဲ့လုံးဝ mess တဲ့အကြောင်းအရာတွေလည်းတော့မတင်နဲ့ဟိုဟော့တယ်ဆိုတဲ့အကြောင်းအရာတွေလုံးရင်လူကြိုက်များမယ်ဆိုပြီးတော့လက်ရှိဖြစ်နေတဲ့နိုင်ငံရေးလူမှုရေးပြဿနာတွေလည်းတော့မတင်နဲ့ပေါ့နော်အဲ့ဒါဆိုရင်ဒါပေမဲ့မတင်နဲ့ဆိုတော့ဒါရိုက်ကြီးမတင်ခါဒါပေမဲ့အဲ့ရနေတဲ့အဲစင်တူတဲ့သကလုံးလေးတွေအဖြစ်ပြက်လေးတွေကိုကလုံငန်းကိုကုမ္ပဏီဆက်ဆက်လို့ရမယ်စင်တော့အဲ့ဒါကိုတင်းတင်းသုံးသင့်နေပေါ့နော်။နောက်ဆိုတော့ဟိုပွဲလန်တော့ဖြာခင်းပေါ့လေ။အဲ့လိုဟာမျိုးတွေအဲ့လိုဟော့နေတဲ့သကလုံးနေနေစင်ကိုပို့စကပို့ပြီးတော့ပေါက်တက်တယ်ပေါ့နော်။ Okay နော်။